Jazz. Ay, ya lo sé, lo. Ya lo sé, lo. Veamos, lo ha. ดาถากาลาโบกะดาโตละตะเมวุติดูล่ะเฮ้มามาเนี่ยเก้บ่จองบ่จองบ่จองอืมอืมเจลุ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 เกสุดัตถาดาถาอืมดาถาพ่นละจองดัตตะเมดาถาเมสวยเมดีเมดีเมอวิสุเบจ้วนน่ะเหรออวิสุเบเหรอดีอวิอ่ะสัมปูเลตะมาเนี่ยอนิสุยินอีโนเออละมาดาบ่ตะเมจีเด้อหรอล่ะ โอ้ไล่มาถ่าฮะล่ะสู่โหบีสู่ตัตถะมะอุสโรจิยะมะปาโรอูจะล่ะสู่ไหนๆดีจิเดมอล่ะดูแลจิ้นไปแล้วปาโรอูล่ะเนี่ยสู่ตัตถะตัตตะเมดีเบตัตถะตัตตะเมดีเบสู้ซัมปูจ้วนไหนสู้ซัมปูจ้วนไหนดีล่ะดีล่ะดูยังสู่กาลาโตกัตตากาลาโต กาลาโตกัตตากาลาโตกัตตาอืมกาลาโตกะอมิสีโตกาลาโตกะอมิสีโตสุบารุกะกาลาโตกัตตากาลาโตกะเมอิกาลาโตกัตตากาลาโตกะเมอิโหราเชื่อไม่ต้องหรอกจำมาไม่รู้ได้จองไปได้ไปจริงเลยโซกาลาโตกัตตากาลาโตกะอมิสีโตกาลาโตกัตตากาลาโตกะอมิสีโตเทวะซะบุเรญโญเมอิ เยโนเมดูเปล่าล่ะเนาะมาแท้จริงแล้วสุรายกาลาโตกันตากาลาโตกะเมอิกาลาโตกันตากาลาโตกะเมอิโตละตะเมโตละตะเมเสร็จช่องนี่ด้วยเปียจองผิดต่อเยโนเมดูอีเปียจองผิดต่อวุฒินินนาวุฒินินนาโลหิตอนันตาโพมาติสีโตละตะโล เอจรมาเนาะบารุมาปิสิยะโนปี้สรบารุเฮวุรณะตะเววุสะปุจีวุตาวิเตตนะโกวิเตตนะโกวิโจสยาโลวิเตมะมันมันไม่มาวิเตตนะโกวิเตตนะโกวิโจสยาโลวิเตมะมันวิเตตยะวิเตตยะ วิเดตนาโกวิเดตนาโกวิโจโซยาโลวิเตมันวิเดตยะวิเดตวิโจปะยะเวโหมันวิเดตยะวิโจปะยะเวโหมันเนี่ยวิเดตนาวิโจโซจีนเนาะวิเดตยะอยากก็ได้ပြောတာจ้ะล่ะวิเดตยะกูวิโจโซมั้ยซื้อเนาะวิโยสักแลปริยะก็ได้รู้ပြောတာตบบ่ล่ะ โอเคสุไลวิเตตนะโกวิโจโซวิเตตนะโกวิโจโซยาโลวิเตมะมันมันมันโซวิเตตยาวิโจปะอะยาเวโหมะมันมันเนี่ยเหรอล่ะมาดูล่ะเออตรงจิวิเตตนะก็ดูโหกาละกาโตละตะเมโตละตะเมยะวิเตตนะวุฒิกะ วิเดตยะถ้าจังโตละตะเมဆိုတော့วิเดตนะဘုဟုโจဆိုရင်ဘု து ရာကောင်းရမယ်วิเดตยะဖြစ်တဲ့ဝတ္တကိုရာကောင်းရတယ်တဲ့ကြပါလားဟဲ့ကဲဝတ္တဘာလိနုသဘောနေဘုံဘုံဝတ္တတန်ဝဆရာနေတိဟုတ်လားဟဲ့အေးအေးဟုတ်ပြီနော်နေဟောတာက
Nati Molaya. Time in the bone, I'm Yava, no. A Balia, Yam Yam Yam, Holae. Nati Etile Mo, the bone, the bone, Holae. Balay Rida, what Dani Rida Miada, no? Balay Rida Miada. Naboni Rida, no? Tell him Naboni China. Guess what? โอลานะนะโกลานะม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 ะโ
တို့ကဘာကြီးပန္ဓုကတလို့ရှိတယ်နော်မှန်ပါပန္ဓုကတလို့ရှိတယ်ဘုဇရောဘုရားကြီးကဘာနဲ့ရှိတာလို့ဘုဇရောဘုရားကြီးကဘာနဲ့ရှိပန္ဓုကတဒီပန္ဓုကဘယတာတဲ့ကြားလိုက်ရေဒီကဒီကနော်ပန္ဓုကတဒီပန္ဓုကဘယတာလို့သရတဒီကရှိတယ်နော်အဲကြောင့်ဆိုတော့ဘုဇရောဘုရားကြီးကပန္ဓုကဘယတလို့ရှိတယ်ဒီတို့ကပန္ဓုကတရှိတယ်အတူတူပဲနော်ပန္ဓုကတပန္ဓုကတကိုပန္ဓုကဘယတလို့ဖွင့်ထားတယ်ကြားလိုက်ရေအတူတူပဲဆိုလိုက်အဲ့ဒါကြောင့်ပန္ဓုကဘယပါပဲတဲ့ကြားလိုက်ရေဆိုပန္ဓုကတပန္ဓုကတပန္ဓုကဘယမင်းဤပန္ဓုကဘယမင်းဤပန္ဓုကတပန္ဓုကတပန္ဓုကဘယမင်းဤပန္ဓုကဘယမင်းဤရှင်းသွားပြီနော်သောမယမင်းဤဆိုပြဆိုတတရတဝုဒာနိတတရတဝုဒာနိဆိုဆို29ခုကုန်သောနှစ်တို့သည်29ခုကုန်သောနှစ်တို့သည်တို့ကဘာနဲ့ရှိတာတို့ဝါကြနဲ့ဓမ္မကြီးရှိနေတယ်တွဲမနေဘူးလားကြီးတွဲနေတယ်ပေါင်းနေတယ်နော်ဓမ္မမူစရောဘုရားကြီးတို့ကတော့သူတို့မူတွေကတော့เออก้วยได้ปูชิดาบ่เนาะมูสรพยาธุอ่ะบาเนปี้ตัวรุวัจจะเนปี้เลยสุไลตัตตระตตาตัตตระตตา29คู่กုံတော့29คู่กုံတော့ตัตตระตตา29คู่กုံတော့โพธานีนิดโตดีโพธานีนิดโตดีมูรุอ่ะเนาะหมู่ใต้ไปไล่ตาเนาะตรุอ่ะသူမူကစရောကြီးတို့ခေတ်ကတော့ကွဲတဲ့ပုံရှိမှာပေါ့နော်တို့ကပေါ့မနေဘူးလားပေါ့နေကဲတမန်ပေးလိုက်တတရတဝုဒာနိတတရတဝုဒာနိ29ခုကုံသောနှစ်တို့သည်29ခုကုံသောနှစ်တို့သည်တဘောပါတော့နော်ကဲလို့တတရတလို့တတဘောရတလို့သူကเสกคนสรแล้วนี่นี่สรแล้วสรคนสุหะตันทารัตตวาสาตาสุหะตันทารัตตวาสาแกวุฒานีสานีตันทารัตตวุฒานีนี่จิตาตานีตันทารัตตวาสาตานีวุฒานีสานีตันทารัตตวุฒานีถูกไหลกิสาธาระกิสาธาระกองเสมะเมลัพพุโกบ่ล่ะยินมะหิตังเอกล่ะกูล่ะบ่บ่ครับครับกูจีเปียจ้ะล่ะเอ้ถ้าอย่างตานิบ่กว่าเนาะครับมาไล่กะล่ะครับเอ้ๆๆวุฒะณบุ่งเลยบ่ล่ะเอ้ดิแมตตระตะแล้วอุนิกาวดาฮล่ะครับแล้วดิแมตตระตะก็3เหลิงรู้ပြောโดเลยดีญาบาเลยเนาะณบ่เลยสุตัตตระตะสะตานิตานะตาสารานิโหตานิสารีตานะรัตตาโหตานิยาวล่ะเฮ้สุปริปุไรตุตานิโหไรตุพี่กุมีเยกุมีโอ้ชินไปเนาะครับแกเน้นตั้วละจังพี่กุมีสุตานิตานิโทนิโตติโทนิโตติช่วยยินช่วยตานิโหตานิตานิโหตานิพิธาพิธาอ่องไหนอ่องไหนไม่ได้อ่องไหนด่าไปเลยยะล่ะครับมุ
ူတိုင်းကြာပေါ်တော့မလွယ်ဘူးเนาะမှန်ပါဘူးကိုကတော့အောက်နိုင်ပဲဒါပဲမရလားအောက်နိုင်ဧကေနသွားเนาะတခုတော့ဘောလားကဲမူတိုင်းဖတ်လိုက်ကြအောင်ဆိုဟိထာဟိထာအောက်နိုင်ဖြစ်တော့အောက်နိုင်ဖြစ်တော့ဝိဇယမင်းဝိဇယမင်းပန္ဓုဝါသူတေဝမင်းတို့ရဲ့အကြာနာပန္ဓုဝါသူတေဝမင်းတို့ရဲ့အကြာနာဒီတော့ကြာကြာနာနာပြီးတာเนาะမှန်ပါမူလိတ္တရာလိုတော့မပေးနိုင်မို့လားအေးဒါပေမဲ့တရဏက်ကတော့ဗါတယ်တော့ဟိတာအောင်းနိုင်တာမှတ်ထားရယ်နော်မှန်ပါဗျာဟိတာအောင်းနိုင်လို့ဒါမှတ်လိုက်သူကတီကာကိုကြည့်ပေးတာကြလားမူစတော်ဘုရားကြီးကတော့နော်သူတို့ကလက်တံပြောင်းနေကြလာရင်မေတာနိဟိတာဧကေနဝတိနာသဟအတ္ထရတဝန္တီတီတာနိနော်ရာဇသုံးညာနိတတရတဝုဒာနိဟိတာဝိဒယပန္ဓုဝါသူတေဝရာဇူနံအန္တရေအရာဇိကေနဧကေနဝိဒိနာတတေအတ္တရတရာဇသုံးညဝိတိုင်းနာမဟုန်ဒီမင်းနေစိတ်သုံးသွားတာနော်ဒါဒီကူသူကလွတ်ပြသွားတာပါကေထားတော့ကေတာအဓိကကြည့်ကြကြည့်ချင်တော့ရရအဲ့ဒါကြည့်ပြီးတော့သတော်ကြီးအကြာနာပြီးကေဆိုးပြခင်ဟိတာဟိတာအောင်းနိုင်ဖြစ်တော့ဝိဒယမင်းပန္ဓုဝါသူတေဝမင်းတို့ရဲ့အကြာနာအောင်းနိုင်ရောဝိဒယเอกีนาเอกีนาตะคุโดตะคุโดวุฒินาวุฒินาเมมมาไสโต1นิเมมมาไสโต1นิเมนเสียปัดตัวดาบ่เนาะแล้วก็สู้เมมมาไสโต1นิเมมมาไสโต1นิไสโต1ตัวเมนไม่ใช่ดาบ่เนาะแล้วสู้เมมมาไสโต1นิเมมมาไสโต1นิตะหะตะกว่าရှင်းနေလို့ဒီရှင်းနေလို့ဒီဒါလွယ်ပြီးတာတူတော့เนาะငူတိုင်းကြောင့်ဖန်ရှင်ဖတ်အတ္တရတ္တ18ခုကုန်တော့အတ္တရတ္တ18ခုကုန်တော့ထေဝိတ္တဏိနိတုဝတ္တဝိတ္တဏိနိတုဒီဝိတ္တဏိနိတုဒီဝတိဖြစ်ကုန်ဤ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 ဆိုလိုက်အတ္ထစာအတ္ထစာရတ္တစာဘယ်ကြိုးသားကြတော့သာလို့ခပြောင်းသွားဆိုပါနဲ့ဇူလိုင်ဆန်တတ်ထာတတ်ထာခုမဲ့တတ်သမေတတ်သမေဆွေမဲ့ဒီပေဒီပေဒီထိုးဇံဘူးကျွန်းနိုင်ထိုးဇံဘူးကျွန်းနိုင်စန္ဒဂုတ်စန္ဒဂုတ်တန်သာစန္ဒဂုတ်တန်သာစန္ဒဂုတ်မင်းဤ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 စန္ဒဂုတ်တန်စန္ဒဂုတ်ဟူသောအမည်ရှိသောစန္ဒဂုတ်စန္ဒဂုတ်ဟူသောအမည်ရှိသောစန္ဒဂုတ်ဟူသောအမည်ရှိသောရင်တဲ့ဝိသဗုရင်ညောမင်းဤရင်ညောမင်းဤဒါတိအောင်နာဖတ်ဖတ်ပြတာနော်ဒီလိုပါဠိတက္ကရာတိကကျွန်းညွန်းသွားရင်ဒီတိုင်းသွားတော့မှစန္ဒကစန္ဒဂုတ်တသစန္ဒဂုတ်မင်းဤဆိုပြီးတာရမို့လားပေးတယ်ကြားလာခင်သူကစန္ဒဂုတ်မင်းအကြောင်းနော်တကယ်နော်ဒီစန္ဒဂုတ်ကဘုရားမဟာဝန်ဒီဖတ်ဖို့တယ်မို့လားစန္ဒဂုတ်ကြောင်းနော်စန္ဒဂုတ်ကစန္ဒဂုတ်ဖတ်ဖို့လားအင်းဒါလည်းမဟုတ်ဘူးဘုံကနော်စန္ဒဂုတ်မင်းကြီးကဘယ်လိုတိုက်ခဲ့တာစေကိုအေးနော်မြို့ကိုသွားပြီးတော့တကယ်မြို့ကြီးသွားတိုက်တာမဟုတ်လားမြို့ကြီးနော်တိုင်းအစွန်အဖျားမတိုက်ဘဲနဲ့မြို့အလဲကောင်းလားမြို့ကြီးတွေကစအတိုက်တာကိုသူကတကယ်မြို့ကြီးအဲသူရှုံရှုံပြန်ပြန်မလာဘူးလားရှုံရှုံပြန်လာတာသူကအဲ့ဒါနဲ့နော်မုံတယ်မမုံအကျော်တယ်မဟုတ်လားမုံပြီးတဲ့အကျော်တယ်မတယောက်ကနော်သူကလေးကိုဗာပြောနေရတော့ကလေးကမုန်းပြီးတဲ့စားတော့ဒီနဘက်ကအနာအစမစားဘူးနဲ့အလဲကောင်းဖောက်စားတာလေမုန်းပြီးတဲ့ကြည့်ရတာနော်ဒီအလဲကောင်းနိုင်သားတော့ပူတော့ဟာအမေကဒီကလေးနဲ့နင်းမုန်းစားတာလဲဗာတော့စန္ဒဂုံမင်းစစ်တိုက်တာကြားနေဟုတ်လားဟဲအဲ့ဒီမှာတဲ့သူ့ရဲ့နော်သူ့လူယောက်ျားတွေကကြားမသွားဘူးလားကြားသွားတော့သူပြန်ပြီးတော့တန်တော့တင်လို့နော်ဟာဟုတ်ပါငါမနေရောလားငါစစ်ပြူကမှပြီမှနေဒါကြောင့်လည်းငါရှုံးတာဘူးဆိုတော့ဘုရားစတိုက်တာလို့ဒါအစွန်ပြရမို့လားအစွန်ရွာသေးရမူတိုက်လက်နဲ့နော်ဈေးကဘူပါစူးဆောင်းလာရတာဟုတ်လားအဲ့မနောက်ပဲဆုံးကြအကုန်ရမှာတော့ဟုတ်လား
ဒီအဲ့တိုင်းပြောတာနော်သဘောပေါက်ပါလားကဲအဲ့ဒါကြောင့်မုန်းပြီးတယ်ဘုရားစာသားမှာဒီနှခမ်းစာသားမှာအေးမှာဘောတော့မလားကူလေးတိုင်းတိုင်းပြီလေတိုင်းဒီအစွန်ဖျားစအတိုင်းစပြီးတော့တင်းရမှာမို့လားစတိုက်ရမှာဘူးနော်ကူလေးတိုင်းဥစဉ်တို့လည်းပဲပါတို့စံတကုတ်စစ်တိုက်တယ်နေမတိုက်ခဲ့ကြနဲ့ကြားလားမုန်းပြီးတယ်လေရဖောက်သားဆိုမစားရဘူးဘုရားစာကြရမှာအထောဝါစာမှာဟုတ်ကလားဘုရားစာမှာတို့အေးအထောဝါစာမှာကြားလားအထောဝါစာပြီးတော့နော်အစဉ်တိုင်းမို့လားအစဉ်တိုင်းကုသဝါနဲ့ကိုသုတ်စဉ်သုံးနှစ်ရောက်အောင်ချက်နာခိုင်းနေရအောင်ချက်လို့ပြောဦးလားဒီအဲ့ဒီကစလို့ပါမာကူကဘာဖြစ်နေတာတို့စန္ဒကုမင်းတိုက်တယ်လို့ဟုတ်လားစစ်တိုက်တယ်လို့ဖြစ်နေကြတာကူဒါကြောင့်လည်းမအောင်တာမို့လားအဲကြောင့်လည်းမအောင်တာတို့သွားမိုးရနော်ဒါကြောင့်လို့နော်စပြန်လို့ကြာကြလားမမကတ်တာမဟုတ်စားရတဲ့ကောင်ကနီးစနစ်ပဲကျလို့လို့လို့စန္ဒကုကြောင့်မြတ်ပါလေဆိုလိုက်ဆိုလိုက်စௌဒတ်သမေစௌဒတ်သမေ24ခုရိပြေကြောင်းဖြစ်တော့24ခုရိပြေကြောင်းဖြစ်တော့ဝုတ္တေနှစ်နာဝုတ္တေနှစ်နာလုတ်ပြစௌဒတ်သောဘောမာတိစီလုတ်ပြသတုဘောရတ္တဘောဝုဇ္ဇမုတ်ကြည့်ဟေဝုဒ္ဓဝုဒ္ဓဗာလိနောခုနာလုတ်ဟေစတ္တရောဇာမာမာရေမာရေဝိသနဘုလင်ချမှာညလားမာရေပြပါတယ်ညနုကဲဘာရေကဲကဲဘုရားစသွားနာငန့်စသွားတာညကူတွေ့လာကဲကဲညကဲဟုတ်ဘူးလားကဲကိုပြောတာနုမကရာအေးစတ္တရိဇာလို့ဟာမာညလားနဘုလင်မလို့ညလားဆိုစတ္တရိဇာဆိုစတ္တရိဇာဒန္နာဇာသောဒတာစတ္တဟုတ်လားယေဆိုဝုတ္တေနှစ်နိုင်ဝုတ္တေနှစ်နိုင်ရပြီနော်ဝုတ္တေနှစ်နိုင်ဆိုဣတာဣတာဖွင့်မယ်ဣမသမေဣမသမေဆွဲမယ်ဒီပေဒီပေဤဟုဤဒီဟုကျွန်းနိုင်ဤဒီဟုကျွန်းနိုင်ဤဒီဟုကျွန်းနိုင်ဆိုဗျအင်းရောဆိုရဆိုပန္ဓုကဘယောပန္ဓုကဘယောပန္ဓုကဘယမင်းဒီသာလောကဘုရားမြေကြီးကာလံကာလံကာလံသေခြင်းကိုသေခြင်းကိုအကာတိပြုပြီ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 မုဒ္ဒတိဝရာဇာမုဒ္ဒတိဝရာဇာမုဒ္ဒတိဝမင်းသည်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 ထဲအောင်မလားဘူကထဲ့တယ်ကြာနော်ဘူကတော့ကိုကနော်ကြည့်ပေးတာကသူထဲ့ပုံကြီးကြည့်လိုက်နေရောခဏနေသူ့နာဖတ်လာအောင်မင်းဆက်ကလေးတိအောင်နော်ဘူစတော်ပြားကြာအမျိုးကြီးတို့ပန္နုကဘယ်ရောနော်ပန္နုကဘယ်ရမင်းဒီသေတယ်တော့ကဲဘလောက်နန်းစံလို့ပါရဲ့လားမပါဘူးဗျာမပါဘူးဗျာသိကျင်လည်းပဲနော်တတတိဝတ္တာလီရိဇံကာရတဝါထဲ့တာနစ်တတတိဒတတိဝတ္တာနိရိဇံကာရတဝါဘလောက်တို့ဟေ80အမေရှင်းလိုက်တာနော်နှစ်ပေါင်းဘလောက်တို့ဟေနှစ်80တယ်နော်ဆိုတတတိဆိုလိုက်တတတိ80တော့တတတိ80တော့ဝိတရာတိဝိတရာတိနဟုတိတိုင်တိဧကောဆန္ဒကုမေစိတ်တိုင်းနေရမို့လားအောက်ကစပြောတွေ့လိုက်ကြ80ကုန်တော့မှန်ပါတယ်ဗျာအမေကြီးကုန်တော့ဟာလိုက်ဟုတ်ကလားကြာကြာဤကောကဲဒါဘာလို့စံတကုတ်စစ်တိုက်တာစတိုက်တာမဟုတ်လားတိုင်းစုံစတိုက်မဟုတ်ပြီစနာပြန်စားနေတာကူပါလေဟုတ်ကလားဟေးမင်းနေဘုံဘုံကြီးရဲ့ဘရားစပြီလို့လုံးနေမဟုတ်ပြီအနာပြန်စားတာပြဟုတ်လားဟေးဟုတ်ကလားဟေးအေးမဟုတ်ပြီအနာပြန်စားပြနေဦးစင်းတို့နော်ပြလာကဲဤကောဆိုကြရနော်ဒီတတတိမြင်ကြရကုံတော့ပြရမလားကဲပြရပါဗျာအေးအေးကလေးတော်ဟာပြန်ကြပါနော်ဝိတ္တရားဒီလူဒီအဋ္ဌိအေကုတ်ဒီကြာပြန်ပြီးတော့မြင်ရမှာမို့လားဒီအဲ့ဒါကြောင့်အေကုတ်လည်းမသိဘုဟုလည်းမသိရမလို့ရဘူးကြာလားဒါလေးစအရေးကြီးတာဘုနော်ဒါနှလုံးပြန်ဆုံးခိုင်း
ေဆိုတာတတ္တတိ80တော့တတ္တတိ80ဘုဒ္ဓာနိနိတုပါလောဘုဒ္ဓာနိနိတုပါလောဝိဇ္ဇာမင်းအဖြစ်ကိုဝိဇ္ဇာမင်းအဖြစ်ကိုသာရိတဝါပြုစေ၍သာရိတဝါပြုစေ၍ကာလံတေခြင်းကိုကာလံတေခြင်းကိုအကာတိပြုပြီအကာတိပြုပြီအဲဗျာနော်နှစ်ပေါင်းမလို့80အေးပန္ဓုကာဗျာမင်းကြီးနော်ဘလောက်တန်းပြီးအုပ်ချုပ်မင်းလို့သွားတယ်ဆိုရင်နှစ်ပေါင်း80ပြီးမှပေးတာမပါလို့နှုတ်ထည့်ပေးတာဒါတွေကမာဝန်ကြီးကြည့်ရတာပေါ့နော်တရရတိကလည်းဒါတွေလူပါတယ်အဲဒါတော့ဒါကြည့်ထည့်တာမှုဆိုရင်အဲ့တော့အောက်သွားဆိုလိုက်ပြုပြီးရတယ်နော်ဆိုကြမုဒ္ဒတိဝရာဇာမုဒ္ဒတိဝရာဇာမုဒ္ဒတိဝမင်းသည်မုဒ္ဒတိဝမင်းသည်အေးရိဇာဖြစ်သူရေရေပါဘာလို့နေရောက်ပြီဘာလို့နေရောက်ပြီဘယ်ကတော့တော့ဟာလာခဲ့ဟာလာနေပြန်တော့เนาะဒါမင်းစက်တိဘူလူကတော့မကတ်ပါအောင်ကတ်မရှိဘူးတင်းချားတွေเนาะတင်းချားတွေဒါတွေကတော့ဦးစင်းတို့ဒါတွေတင်းချားတွေကဲနေတိုင်းခဏခဏတွေ့ဆိုးပြရတာလာခဲ့စမ်းမြခဲ့ဘယ်နာလာလာရမတော်ဘူးလာခဲ့အေးကြောက်စရာမရှိတော့ဘူးเนาะအဲ့လိုကြက်ချီးလိုကိုကြေးနေမှာမို့လားစာတပုတ်ကိုဒါဘာပုတ်တွေပဲတင်းချားနန်းတွေပဲအော်နောက်ကမှပစ္စည်းတက်တာပဲလို့ကဲဒီပုတ်တွေမြင်ကိုလိုလိုပြည့်မြင်မနေဘူးလားအေးဒါပဲစာလို့များများဆိုခန်းရတယ်ကြလားနှုတ်တွေတို့သွားတာတွေကကြိုးစားကြဒါလိန်အေးကြည့်တာပေါ့နော်လိန်လေးတွေနဲ့သွားပြီးတုတ်စင်တုံးနဲ့ပြန်နှလုံးသွင်းလို့ပြောဦးလားကဲဒါကြောင့်တုတ်စင်တုံးနဲ့နှလုံးသွင်းထားကြနော်အေးဘာမှခက်တာမူစားရအောင်ဆိုတော့ကနေတည်းရကြည်အောင်လက်ကြအောင်ပါပါဘာကြပါကဲလို့စားစားစားခဏစားဒါနာဂာနာပြေနပိသောကြောင့်ပါရိဘူတိုင်းသူနိုင်သာမင်သာဒါနာရပါခဲ့အဲ့လောက်စမ်းစမ်းစမ်းသာနာရာနာရေနပိသောကြောင့်ပါရိဘူရိတုနာဓမ္မညာရာနာပါရိဘူရိတုကဓမ္မညာရာရိကရိယာကာလံသောကသာရာသောဝေနပိသောကြောင့်ဒိညောနံဒောယာရိကရဏဝိသေသနာဒိညောကဒောယာရိကရဏဝိသေသယာဒိညောကဣမေနပိသောကြောင့်ဟောတိနာဓမ္မဟောတိခက်တဲ့ဝကြအမှုတွေပါနော်ကဲဒီအနုဒရာမိရကဲလို့သွားအောင်
ခတ်တယ်ဗျာပေါ်တော့မောင်ဟင်ခတ်တယ်ဗျာခတ်တယ်ဗျာဟင်ဟင်ကဲနောဒရာမီဒီနော်မမအနောဒရာမီဒီအနောဒရာမီဟူဒီကတဲ့ဧကံပိဇာတိဒွေပိဇာတိယောတိဧကံပိဇာတိဒွေပိဇာတိယောဟူ၍ဧဝံဤသို့ဇာတိပฏิပါတိယာဘဝတို့ဤခြင်းအပြင်อนุกันตวะอนุกันตวะอสินละหยอกอยู่อสินละหยอกอยู่ดาบะเนาะตรามีอ้อมเมรอมุนาอีวาตะนิกาอนุเดวะรู้ล่ะเฮ้มามาเวอนุเดวะอาจารย์ไม่ใช่หยาเพียงแต่อาคานะเป็นเลยดาเล่ไปดูเฮ้เนาะมามาเวอนุอะอนันตระอะเนกโกอย่าอย่าล่ะเฮ้แกตุฏันจะออกไปอ่ะปุพพะนิวาทะตุชิชุสะดุฏฐะสันสิกโกญุสิอัปปิติอิอะจาไม่ใช่หยาไปต่ออคานะเป็นเลยย่องแจกแค่เนาะมามาเวอนุวาทะตุชิชุสะดุฏฐะสันสิกโกญุสิอัปปิติอิอะจาไม่ใช่หยาไปต่ออคานะเป็นเลยตรามีอ้อมเมรอมูอ้อมเมรอมูนายอีอิติมาอัฏฐังอีโตตอนัตโกฏัตติติยะรอมูอีตะโกบะวะละเหมะมาเบียเนาะฏัตติติยะรอมูอีเนี่ยรองอ่ะดาอุซินโนดีวะจาปี้บายเนาะมะมาอะดิวะจาปี้บายเนาะล่ะปี้บายเนี่ยปี้บายပါပါပြီဟုတ်လားเนาะအဲတော့အနက်လည်းပြီးပြီးပါเนาะมามาอนัตติอโกปี้ပြီးပြီးဦးဇင်းတို့เนาะอนัตติပြပါပြီးเนาะဓာတ်တိတိရဲ့ကတိုင်းแท้ပါဟုတ်ล่ะเนาะกัตตาแท้ပါသူแท้ပြပြီးดิอนุติปะเรณะเอ้อนุติปะเรณะဟုတ်ล่ะเอ้อนุโตโพภิวะอนุตระมีติปะเรณะอนุตระมีติปะเรณะอนุตระมีติปะเรณะโลภิภิเลมามาเถอะกัตตาเนาะเถอะเอ้อตระปุพพวากัตตาบ่เนาะตรากะกระไรบ่ล่ะมามาเถอะบวามญัสสวาพยาธิอนุติปะเรณะหุล่ะเอ้อนุโตปุพพิงวาอนุตระมีติปะเรณะอนุตระมีโตปุพพิงตรอปุพพกุวากัตตาตรากะตรากะรูปโดล่ะเนาะมามาเถอะตะเกลุตรากูกัตตาทายิงกระไรมะลูโรกูจะล่ะเอ้อมะตะเนาะตรากัตตากัมเมญญะเปญญะกระไรดาโหเนี่ยลุบี้พี่เนาะมามากระไรตรากปกูมามูกัตตาอยู่กัมมูวุสสะมากระไรโกกะตระดากัตตาปกูล่ะสุโหบล่ะเอ้ยตรากัตตาเนมูกะไสญญะกระไรมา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 สุโหบล่ะเอ้ยตรากัตตาเนมูกะ
ဒီအနုဒရာမိလိုရင်းလေးပဲကြည်အနုကန္တဝအနုကန္တဝဒရာမိလိုရဲ့ကြည်ဟဲ့အနုကန္တဝအနုကန္တဝဒရာမိဟေးဒီဒီမကဲနော်အနုကိုဘယ်လိုဖို့နော်ဟဲ့အနုကန္တဝအနုကန္တဝဒရာမိဒရာမိပဲပို့ကြလားမှန်ပါဗျာကျန်တဲ့ຢာတွေကတော့ငဲ့ပြီးတော့ငဲ့လို့ဖွင့်တာကြလားဟဲ့မှန်ပါကျန်တဲ့ຢာတွေကဘာလို့ဟဲ့ငဲ့ပြီးတော့ဖွင့်တာပါပဲငဲ့လို့ဖွင့်တာကြလားဟဲ့မင်္ဂလာဟေ့ငဲ့၍ဖွင့်ပြဘာဝတ္ထာဟုတ်လားဟေ့ငဲ့၍ဖွင့်ပြဘာဝတ္ထာမှတ်ကြတောင်းဝန်တာကျန်တဲ့ရဘာဝတ္ထာခေါ်ခဲ့တယ်ဗောလားဟေ့ကျန်တဲ့ဧကံပိဇာတိဒုတိဇာတိယောဒီဧဝံဇာတိပတိဧဝံဇာတိပတိပါတိယာတွေတော့နော်ငဲ့ဖွင့်တာတရားလားဒါဘာဝတ္ထာတွေခေါ်တယ်မင်္ဂလာဟေ့အရာနုဒရဏကာလကိုပြတာလေဟုတ်ကလားဟေ့အေးမကဲနော်ยังไงอยู่พ่นยาบาวุฒาอมัจจตังวนนาหลุมัดเนาะอ้อมิบุชินหาปะดาเวจะละยิแกหลุๆอะไรตัวมะเนี่ยပြောดูเวเนาะอนุโกอนุกันตวาหลุพ่นไล่เดถ้าจังอนุหาอนุกมนะอะนะฮ้อหลุไม่ติยาอูล่ะหิติยาเด้ยะละหิครับๆนอกพี่รอตะบုတ်แต่มะกุมะเนี่ยอนุกันตวาอนุกันตวาหลุ2บုတ်พ่นมาบ่าวล่ะครับๆเอ๊ะหลุพ่นเนี่ยด้วยจังဝိဇ္ဇာအန္တောကတာလို့မသိရဘူးလားဟေ့သိရပါရဲ့ဝိဇ္ဇာအန္တဝိဇ္ဇာအတွင်းဝင်နေတယ်ပေါ့နော်မသိရဘူးလားဟေ့သိရပါရဲ့ဒါပါပဲဗျာဟုတ်နော်ရှင်းမလားဟေ့အေးမှတ်တာနော်တရာမိလို့ပဲပေါ့နော်ဒါလေးကြောက်မလို့လားဟေ့ကြောက်ပါရဲ့ဒါကြောင့်ဒါအာကိုလို့လည်းမသိရဘူးလားဟေ့သိရပါရဲ့ဒါပါပဲနားတော့ရှင်းမလားဟေ့ကဲမနေ့ကဖော်ပြီးမလို့လားဟေ့ဖော်ပြရပြန်ပေါ်ဆိုအနုကန္တဝအနုကန္တဝတရာမိဥတော်သံဝရဏပတ်ဖြင့်အနုကန္တဝမေဘုံချင်းရာကိုဒီစေဒီကြိုက်ကလားဟေ့ပြီးပြီးပြီးဟုတ်လားမမေ့နဲ့ဗျနော်ထမ်းပြီးမတော်ဘူးလားအမပြီးသွားပြီဒီဝက်ကြနော်ပြီးမတော်ဘူးလားဟေ့အမပြီးသွားပြီကဲနောက်ကအနုဒေဝဝါတရာမိမလားဟေ့အနုဒေဝဝါတရာမိနားတော်ဟေ့ကြည့်အောင်ဟေ့အနုဒေဝဝါတရာမိလို့ခွန်းနေဒါခက်တယ်ပြောရဟင်အနုဒရာမိကိုအနုဒေဝဝါတရာမိအနုအနုပဲပေါ့ဗျာကြားလားဟေ့မှန်ပါဗျာနော်ဗာလေးပါဧဝါလေးဧဝါလေးပါအနုဧဝါလို့ပို့ဗျာဒါအာကုန်နော်မှန်ပါဗျာဒါအာကုန်လို့မှာဒါဒါအာကုန်ပါပဲအဲ့တော့ဗာထူးသွားဧဝါလေးပိုးလာထူးတာပေါ့နော်မှန်ပါဗျာဒါပိုးတယ်မပြောနဲ့နော်ဒါမဆန်ဘူးဒါအာတို့တန်လိလာတာလို့ကြားလားမှန်ပါအနုဒေဝအနုဧဝါလို့ပို့ဗျာဒါပဲကြားလားဒီအဲ့မဲ့ဒါနဲ့ဗာဆိုင်နေလို့ဆိုင်ပါဗျာနားတို့ဘယ်သူပဲဆိုင်တာဧဝါပဲဆိုင်တယ်အဲ့ကြောင့်အနုနောင်ဘာလေးကြည်ရောဧဝါလေးကြည်ဧဝါလေးကြည်တယ်ကြားလားယေတရာမိကိုတရာမိပါပဲပြီးတော့ตาလေးတလူပြောက်မသွားဘူးလားအဲ့ဒီตาအာကုန်လာပြီးတော့အနုတရာမိပြီးနေတာပေါ့နော်ဒါလေးပါပဲဗျရှင်းမလားဟေ့ဒီဒါလေးပြောပါရဲ့လို့ပေါ်အောင်လေဟုတ်လားယေပေါ်အောင်အနုဒေဝဝါဒရာမိဘုသောတံဝရဏပတ်ဖြင့်နော်ဒါခလိုက်တယ်မဟုတ်လားယေပေါ်ပြီဖော်ဖော်ဖော်တော့ဖော်အနုဒေဝဝါဒရာမိဘုသောတံဝရဏပတ်ဖြင့်အနုဒရာမိဘုသောတံဝရဏပတ်ဘောဂောအ
သရာမိဟုนูอาอนันตระนะโหมันไม่ติยะได้ปูเนาะไม่ติยะได้ปูติยะมั้ยล่ะเฮ้ยไม่ติยะได้ปูไม่ติยะได้ปูอนุโกอนุเบยพ้นได้ล่ะเลยมามาถูกป่ะล่ะเฮ้ยมามาอนุโกอนุเบยพ้นได้ล่ะเอวะจีเดลောက်ไปติยะล่ะเลยมามาบ่ป่ะล่ะเฮ้ยมามาอีอนุบอกนี่ล่ะตาขัดเลยเนาะซินซาที่อุเซนว่าอนุตรามิติอนุเทวาวาตรามิจ้อจิเนาะมามาพ่นยาซันลูกตะคอกอนุตรามิติอนุเทวาวาตรามิเอมักกะไลมามาเอเนาะเอ้อล่ะเว้ยเอ้อตรอนุกูอนุเว้ยเอวาลิจิเดပြောတာပဲလေเอ้อตรอนุอ่ะอนันตระอนัมมันแกเทศะป้อล่ะป้อครับเทศะไม่ตีดิไม่ป้อดิกูอยู่อ่ะจ้ะล่ะป้อมะล่ะดิกูตัวบ่าวดะเนาะป้อดิกูอะล่ะโหริโอโดอะล่ะเสียรอป้ออ่ะเลเวลไอ้อวาจาโดมาออกกะไส้ดิอภินัยนามิตะมัตติเอวะตรามิเนาะไอ้ไอ้วะจะเนจาโดมาอนุวะอนันตระนะฮ้อโลตัวป่ะล่ะจ้ะล่ะครับครับตัวบ่าวบ่ล่ะเออเนาะเราไปพอดาล่ะไม่ได้เอ๊ะด่าตีไม่เอาล่ะเอ๊ะนี่เนาะเอวาตระจิตติภิกขุละกองวาตระอิเมียนตระโสรกะภิกขุละกองตีติโลโตอาโบสิติตัวบ่าวตายเนาะเอ้าหลอมมาก็เสร็จโผล่ไหลเนาะไหลเนาะดีนะว่าจะด้วยไปว่ามาจ้ะล่ะมาๆด้วยไปว่ามาดูอ่ะด้วยไม่เปียวหรอกไม่อยากเนาะด้วยไม่เปียวหรอกไม่อยากด้วยเปียวมาอยากอ่ะด้วยไม่เปียวไม่อยากอูยเนาะเกลือละพอละเอาไว้จังเสร็จพอละเนาะโซไลโซไลไส้ดิอภิเนนามิตะมัตติเอวะตรามิอุโรตังวรณะบัพเพเอาล่ะเฮ้มังคลาเฮ้ไส้ดิอภินันดามิตรมัตติเอวะตรามิหุโตตังวนาบัพเพอกုံลงพอเลยยะจ๋าล่ะคุณน่ะพอเนาะเสียรอกูอ่ะบาลีไปจ้ะอภินันดามิตรมัตตินี่เนี่ยยะล่ะถูกๆเว้ยนี่ล่ะดีกว่าจ้ะอกုံชะอยู่ไส้ดิอภินันดามิตรมัตติเอวะตรามิหุโตบารุตังวนาตังวนาบัพเพน่ะสวะดาราตังวนนาเว้ยရှင်းมั้ยล่ะเฮ้อนุตรามิไหนอนุตรามีไหนโหบีอนุตราอิอนันตรัฐอนุตราอิอนันตรัฐอจาไม่ရှိกวนดาบ่จ้ะล่ะอนันตรัฐก
ကိုဟောဟောဒီအဖြစ်ကိုသိစေသည်ဒါပြောတာနော်အနန္တရထအကြမရှိတော့နဲ့အနန္တရထကိုဟောဒီအဖြစ်ကိုသိစေသည်ဥပဒကလိင်္ဂထနော်ဥပဒကလိင်္ဂထတံဝန္နနာမှတ်လိုက်ကြလားကြီးဥပဒကလိင်္ဂထတံဝန္နနာသိစေလို့တော့အာဘောရှိသည်မလိုက်ကြလားဟေးအေးအဲ့လိုကြိုးစားမှာပေါ်သန်းပေါင်းပြီတော့ဘောစိတ်ရေအပိနေနာပိသမတေဧဝသရာမိဟူသောသမဏဘတ်ဖြင့်အနောသရာမိဟူသောသံဃေတမဘုံ၌ခန္ဓုသရာယိအနန္တရထကိုဟောဒီယမေခေါ်လာသောဥပကနာတိအနန္တရထအကြာမရှိသောအနတ်ကိုအနန္တရထအကြာမရှိသောအနတ်ကိုတဲ့ဘာလည်းကောင်းမလို့တော့ပါဘူးဟုတ်လားဒီကြတော့စောပြဆိုစိတ်တွေဟဲ့တေပြိနေနာမိတ္တမတ်တေဝါသရာမိဟူသောခဝနာမတ်ဖြင့်အနောသရာမိဟူသောသံဃေတမဘောနာဘုရုသရာဤအနန္တရတာအထာမရှိဟူသောအနေကိုဟောစီအမိကိုကြည့်ရန်သည်ဒေဝဥပဒနာဖြင့်သောဒေဝယေနကိုဝိတ္တသောဥပဒနာလာကြတယ်ကဲမနေ့ကဒီကကြီးလိုက်တယ်မဟုတ်လားကြီးအနုတတော်အနန္တရတ္တဒီပကောတိအာဟာလေ့လာကြပါဒီလိုက်ကြဘူးနေရာဒီလိုက်ပါတယ်ဗျာဟုတ်ကလားအနုတတော်အနန္တရတ္တဒီပကောတိအာဟာအဘိနိနာမိတမတ်တိဧဝါတိဆိုပြီးတော့လေအနုတတော်အနုတရာဟာတဲ့အနန္တရတ္တနော်အကြာမရှိသည့်အဖြစ်တာလေးနဲ့နော်ဟိုအနတ်ဆိုရင်တော့အနန္တရတ္ထပေါ့နော်အထနဲ့ရှင်ဘာလို့ပြားမလို့အကြမ်းမရှိတော့အနတ်လို့ပြီနော်ဟိုတာဏလုံးရှိနေတာနော်ဒီလိုတာဏလုံးရှိတာအနန္တရတ္တဒီပကောတိအာဟအဘိနိန္နာမိတမတ်တိဧဝါတိဆိုတော့နော်အနုတတော်အနုတရာတဲ့အနန္တရတ္တဒီပကောတဲ့အကြမ်းမရှိဒီအဖြစ်ကိုပြတ်တက်ကြီးပေါ့နော်အဲဣတိထို့ကြောင့်အဘိနိန္နာမိတမတ်တိဧဝါတိအဘိနိန္နာမိတမတ်တိဧဝါယအာဟတက္ကရာစီဖွင့်လိုက်တာပါတဲ့နော်အဲကြောင့်အနုတရာဘယ်နဲ့တော့အနန္တရထအကြမရှိအနက်ပြောတာနော်ဒီဘုသူကြမှာအနန္တရနဲ့ကပေါ်တာတို့မြစိတ်တွေဝကြကြမှာပေါ်တာဟုတ်ကလားဟေးဘယ်ကြမှာပေါ်တာတို့ဟေးစိတ်ရေမိနာမတ်ဒီစိတ်တွေဝကြကြမှာပေါ်တာကြလားဒီအနုဒေဝဆိုဟုတ်တာပေါ့အနုကိုအနုပဲဧဝါလေးကြည်တာပဲရှိတာဘာအနန္တရတွေပါလို့တို့မြမပါဘူးသဘောပေါက်တယ်နော်ဒီအဲ့ဒါကြီးပေါ်ရတာဗျအဲ့ဒါဝိမတိတီကရေးလိုက်ကြလားဟိုနေရာဝိမတိတီကနော်ဒီ90ကိုမလာရေမမဧတေနာသာပရိကမ္မတအာရဒ္ဒတံဓာတိတိဆိုတော့မင်းရေးလိုက်ကလားမရတယ်နော်ဧတေနာသာပရိကမ္မတအာရဒ္ဒတံဓာတိတိဧတေနာသာဤပဖြင့်လीတဲ့ပရိကမ္မတပရိကံဤဝါပရိကံကိုအာရဒ္ဒတံအာထုအပ်ပြီးဒီဖြစ်ကိုဓာတိတိပြရတယ်ကြားလားဟေးနော်ဟုတ်လားအဲ့ဒီဘိနေမိနာမတ်ဒီအေဝါနဲ့ဘာပြတော့ပရိကံကိုအာထုတ်ပြီးပြီလို့ပြသွားတာကြလိုက်ရှေးစုညွတ်ကာမြဖြင့်ပါတော့အောင်းပင်နိုင်နေဆိုကြရဘာတဲ့တော့ဟဲ့ပရိကံပြူပြီးပြီပြောတာပရိကံပြူစရာမလုံးပြောတာဟုတ်ကလားဟဲ့ဒါပြောတာအေတေနာစာပါတော့ပရိကံမတ်တာအာရဒ္ဒတံဓာတိတိအဲ့ဒီပတ်နဲ့ဘာပြပရိကံကိုတဲ့နော်အာထုတ်အဘိဓိဖြစ်ကိုလည်းပြရတယ်တဲ့သဘောကြပါလားဟေးဒီဟုတ်တာပေါ့ရှေးစုညွတ်စေကာမြဖြင့်ပုပ်ပေနိဝါသအောင်းမိနိုင်နေဆိုကြရမြတ်စွာဘုရားဒီဘာဖြစ်ပြီလို့ပရိကံနေပြူပြီးပြောတာညလားပြုစီအားမလို့သဘောပေါက်မလားဒီဒီသဘောပြောတာအဲ့လူတေဝသရာမိစိတ်တေအဘိနိဏာမိတမတ်တေဝသရာမိတိဓာတိတိဟောဒါအနုဒရာဖြွင့်နေတာနော်မှန်ပါဗျာမပြီးသေးဘူးဗျာပြီးမှာတော့ဘယ်ကြပြီးမှာတော့အောက်ကဝန်ရိတာမိမာရောက်ပြီးမှာမော်လားဟေးဒီကြမှာပြီးမှာတယ်တော့ဟေးဝန်ရိတာဝန်ရိတာမိတာမှာပြီးမှာဗောဘောပေါတယ်နော်
အဲ့တော့ဒီနဝကြရိုးတော့ကောက်ကန်လို့ရမတော်ဘူးလားဟဲ့ရပြီအာဝပြီးသွားပြီနော်ကဲပြီးတော့ကဲလောအောင်လေဟိုဝကြကြည့်ကြအောင်အနုဒရာမီတီဘာဝကြရိုးပက္ခန္တရာဝကြပက္ခန္တရာဝကြပြောဟဲ့ပက္ခန္တရာဝကြဘာမှဘာဖွင့်တာရိုးဟဲ့ပုဗ္ဗေနိဝါသမဟဲ့ပုဗ္ဗေနိဝါသဘုရားဖွင့်အဖို့မှာတော့ဗာအနုဒရာမီဘုရားဖွင့်ဘွားပြသောကြောင့်ဘာဝကြရိုးဟဲ့ပက္ခန္တရာဝကြဒီပက္ခန္တရာဝကြပြောပြီနော်မှန်ပါကဲအဲ့ဒါဆိုတော့ကြည်ရပက္ခန္တာတက်တော့နော်အနုဒရာယဘုရားဗရဒ္ဓကိုမပြဆိုပြီးတော့ဗောနော်အနုဒရာယဘုရားဗရဒ္ဓကဘေဘာနိဘောဗျာဒါတော့ပက္ခန္တာသိပါလားမှန်ပါဒါသိပြီးသားပါပဲနော်ဘောပါမလားဟေ့ဒါသိပြီးသားပက္ခန္တာတက်နော်ကဲဒီလိုတော့ဒါကိုလီနန္ဒရသောရဏာတက်ပြပါဗောနော်အဖြေရှုတက်ပြပါဆိုတော့ဟောနဲ့နိုင်ပါမလားအာဘောလုံးပြီဦးဇင်အာဘောတွေဖော်ပြီးပြီလေဟုတ်ကလားဟေ့အာဘောရရပြီလေမလေးဗျာနော်ဟုတ်လားဟာအဖြေရှုကမေသုရာမေသောသာရေအစာတင်တော့ကြဟုတ်ကလားဟေးဟာပါပဲအဖြေမြင်အတင်သည့်မေယံရောအနေသည့်အဖြေမြင်အတင်ဆိုတာသောရဏာဒာမှာလေဟုတ်လားမေမတင်ရှာမေမတင်ရှာဖြေတင်ရှာသောမဒီနန္ဒရာဟေးအဲ့တော့ကဲခုနပြောပြီနော်ငါတို့တော့တဝက်ကြမဲ့တက်ပါကြလာရေးအနုဒရာမီတီပါပေါ်ဗျာအနုကန္တဝအနုကန္တဝတရာမီဒါလေးပဲကြည့်မှာမဟုတ်လားဟုတ်ကလားဟာအဲ့ဒီဝကြကြည့်အဖြေကြည့်မှာနော်လီနာဟိုနဲ့တက်ပြီးပြီလားလီနာတော့တက်လိုက်ကြလားတက်ရသေးဘူးလားမတက်ရသေးဘူးနော်အေးဒါမတက်ရလည်းတက်ရမှာလေအနုကန္တဝအနုကန္တဝတရာမီဒီအနုဒရာကအနုကမနာအနဲ့ဟောလို့မသိသေးဘူးလားသိသေးပါလေအဲ့ဒါကြည့်ပြီးတော့အနုရဲ့အနဲ့တွေဟိုနဲ့ရေးလိုက်ကြလားဟဲ့ပိစာဘုဒ္ဓရတာတိတရားတို့လေရေးလိုက်ပြီမို့လားဟမ်အေးရေးပြီမို့လားရေးပြီပါဘူးဟိုနေအမှုနဲ့ပြောလားနော်15လေပိစာဘုဒ္ဓရတာတိတရားနုပိစေနာနုဝတိတုဟိနေစတတ္တိယတတ္တိယထာတော့ဘာကေတော့နုကတိဟိတိစသည်ပေါ့နော်အေးအဲ့ဒီအမှုနဲ့ဒီနဲ့ရှောင်းအောင်မလားဗျာအေးအဲ့ဒီနဲ့ဒီရှောင်းမလို့အခုအဖြေရပါရပြီလို့နုကမနတာအနုကမနတ္ထလေမှန်ပါဟုတ်လားဟေ့မှန်ပါအနုကအနုကမနာအဲ့အဲ့တော့ကျပိစာတို့ဘုဒ္ဓတာတို့ရှောင်းလိုက်မှာမို့လားမှန်ပါဒီအနုကမနအလူပဲအနုကတအနုကမနလူပဲနော်မှန်ပါဟိုအဘိဓါကဘာဂေတွအနုကတိတိခိတိနော်မှန်ပါဘာဂေတုအနုကတိမို့လားဟေ့မှန်ပါအဲ့ဒီအဘိဓါကအနုကတိနဲ့ဒီဟာကအနုကမနနဲ့လူပဲနော်ဟိုကတနဲ့တပစ္စည်းနဲ့လှုပ်ထားတယ်အခုဒီကယူပစ္စည်းနဲ့ပြောထားတယ်လူပဲဟုတ်လားဟေ့เออไอ้อเน่นี่เนี่ยลิ้นบ้าละเองอุ๊ดนูแกปี้ไม่ตอบล่ะเออไอ้ตัวลุกออกชื่อดาบาเว้ยเนาะแกลุกๆลุกเลยอุ๊ดนูอ่ะลุกเลยลุกมั้ยดิลุกมั้ยดิลุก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 ดิอมันลุกต่อดิวิริยะบาลีโรนะวิริยะบาลีโรนะပိစာဇာဝမဲတခုတော်တော်ငယ်ပိစာသာတော်နဲ့တို့ဟောပါသလိုပေါ့ပါပိစာသာတော်ဟောသာတော်ပါသည်ပိစာသာတော်နဲ့ကိုဟောပါသလိုဗေနဲ့ကိုဟောပါသည်ဤတော်မေဝရှိဝေအနုဒရာမေတော်ပညာကိုမေဝရှိဝေအနုဒရာမိတိပပနုကန္တော်နုကန္တရာမိကိုမေတို့ရနုကန္တော်တို့တရာမိပြောတာကြားလားတို့ရတော့ကြားလားတို့ရတော့နုကန္တော်နုကန္တော်တရာမိကိုမိတ်မယ်ဟုတ်ကလားဟေးဒါမျိုးဝတ်ကြနေတာတက်ခိုင်းလို့နော်နုတရာမိတိပနုကန္တော်နုကန္တော်တရာမိဝတ်ကြကိုမိတ်မှတ်ကလားဟေးလုံးရတော့နုကန္တော်နုကန္တော်မိတ်တာပဲကြားလားပြောတာကလားရပြီဝတ်ကြနေတာနော်ဒီလိုတော့ပြောတာဟုတ်ကဲလို့သာမို့ဟိုအဲ့လိုတိတိကြကြဆိုရင်တော့အနုကန္တဝအနုကန္တတရာမိကိုမိတ်မယ်ကြလားသာပြောတာမလားပြန်ဆိုပြန်ဆိုရှင်းအပ်တာကြလားဆရာသာယံသာကရာဆရာမြတ်စွာဘုရားကြီးဝိနိပါဠိတော်၌အနုတရာမိကိုဟောတော်မူ၏အနုတရာမိ၌အနုတရာသည်ပိစာသာသောအနတ်ကိုဟောနေသလိုအဘယ်နဲ့ကိုဟောပါသည်ဤသောသောမဝရှိသောသောနာဝစီသောသောနာသောသောနာရောမူလသောအနာ
မိဝကြကိုမိတ်တော်မူသည်အဲ့ဒါအဖြေရှုလိုက်တာမဟုတ်လားအဖြေလေးကအနုကန္တဝနုကန္တဝဒါလေးပဲမဟုတ်လားဒါပါပဲစာမွေးကြထိုးမှာဥဒ္ဓနောကာကြည့်မော်လားအနုဒရာမိကိုကာကြည့်အနုဒေဝဝါစတိကိုတော့ခါခွေထိုးလိုက်မှာမဟုတ်လားကာကြည့်ဝကြကိုအဖြေရှုတတ်ပါဘောလားဟုတ်ကလားဟေ့အဲ့ဒါပါပဲအဖြေရပြီတော့ဟေ့အနုကန္တဝနုကန္တဝဟေ့ဒါလေးပဲကြားလားဟေ့ဒါကြောင့်အနုနုဒရာမိတိပအနုကန္တဝနုကန္တဝတရာမိကိုမေပိုင်မလားဟေ့အဲ့ဒါဘာတက်တာခေါ်တာတို့ဒီနန္ဒရသောရဏရှင်းမလားပြန်အဓိပ္ပာယ်ကအဓိပ္ပာယ်ကမေသာသာသောညာနုဒရာမိ၌နုဒရာမိ၌အနုဒရာမိပါယူလို့ပါယူလို့ပြီးမသွားဘူးလားဟုတ်ဗျာဒါပဲအဖြစ်ကြောင့်ဟုတ်လားပြီးမသွားဘူးလားဟေ့ပြီးသွားပြီဟဲ့အော်မလီပေါ့မောင်မင်းနော်မပြီးလားဟေ့ဒီပြီးသွားရင်နော်အဲ့ဒီဝကြာကဦးဇင်းတို့လောက်ပြပြီးထင်ပါဦးတို့လို့ရတယ်ဟင်ပုတ်တွေ꽌ပြီနော်ပฏิပါတိလုံးပြီးပါပြီဟုတ်လားဟေ့ပฏิပါတိလုံးပြီးမို့လားပฏิပါတိကအခုကြိုးတွေဆိုပြီးပါပြီဟုတ်လားဟေ့เออลบไปบีดาล่ะลบบีอมามันโหล่ะเฮ้ยลบไปบีแกดิดิบีบีเนาะไอ้ดิยะบีล่ะแกอนุเทวาวะตรามิอยู่ตามไปบาตามไปเหรอเฮ้ยอนุเทวาวะตรามิโหบีจี้เอวาตระบาเลยล่ะเหรอเฮ้ยจองจูนสุตะคุกุเมโลวาทวาจองจูนสุตะคุกุเมโลวาทวาကြောင်အကျိုးတခုခုလဲတာကြားလာရဲ့အနက်ကအကျောင်းတရာကအကျိုးကြားလာရဲ့အဲ့တော့ခုနော်ဘာလဲတာတော့ဟဲ့အနက်ကလဲတရာကလဲဘာနာမယ်အနုအနုပဲနာမယ်ဒါကဘာလဲတာဘာလဲတာအနက်ကလဲဗရမဏိယအနုအနုကန္တဝအနုကန္တဝဆိုအနုတရာပဲနဲ့ကမဏ္ဍရာအနုကမဏ္ဍရာအနုကမဏ္ဍထဝိသံအတော်ကရကြားလာလူပဲအနုကမဏ္ဍပြောအောင်ဒါပဲနောင်နေ့ကအနုဒေဝဝါဒရာမိစိတ်တေဘိနေနာမတ်ဒီဝါဒီသွားကြလားတမအနောင်နိယအနုဒရာပဲနဲ့အနုဒရာဟေးအားကြောင့်ဘာလဲတာတို့အနဲ့လဲအနဲ့လဲအကြောင်းလဲပြောအနဲ့လဲအကြောင်းလဲအနဲ့အကြောင်းတူတူပဲကြလားဟေးအနဲ့နဲ့အကြောင်းတူတူပဲအားကြောင့်အနုကမနအနဲ့ဆိုတဲ့အကြောင်းမှတော်ပါမို့လားဘာလဲတာတို့ဟေးအနန္တရအနဲ့ဆိုတဲ့အကြောင်းတစ်ပါးလဲတာမို့လားအနက်ပဲကောင်းပါအနက်နဲ့ကြောင့်အတူတာပြောတာနော်အနက်တာမလိုက်တော့အနုကမဏအနက်မှတော့ဗာလဲတာတော့အနန္တရအနက်ကိုလဲလို့၍ဝါဒရာတာပြောပါလားဟေ့ပြောတာကလားပြောပါမှဗာလဲတာတော့အနုကမဏအနက်မှတော့ဗာအနန္တရအနက်ကိုလဲလို့၍ဝါဒရာထားပါသည်ဟေ့ဒါကြောင့်ဝါဒရာအနက်နဲ့အကြောင်းလဲပေါ့နော်ဟေ့ဒါမှတ်တာနော်ဝါဒရာအနက်လဲတယ်အကြောင်းလဲတယ်အဲ့ဒီအနယ်လက်အကြောင်းလဲပြန်တမုတ်စီနဲ့ကိုလည်းပြရတယ်တခါတည်းနဲ့ကြားလားဘာလဲပြတော့တမုတ်စီနဲ့ကိုလည်းပြရတယ်လို့ပြောပါတယ်ကြားလားရေနော်တမုတ်စီနဲ့ကိုလည်းပြတယ်အဲ့တော့ကအဲ့ဒီနှစ်ဝါကြကြည့်တတ်တော့မယ်နော်အနုဒေဝဝသရာမိစိတ်တိဘိနေနာမိနာမတ်တိဧဝါနှစ်ဝါကြကြည့်ကြစို့အမ်အနုဒေဝဝါဒရာမိအဲ့ဒီစားတဲ့ဝတ်ကြရင်လည်းနော်အနုနောင်ဧဝကြီးနေတယ်တဲ့ကြားလားဟဲ့အနုနောင်ဘာကြီးတော့ဟဲ့ဧဝကြီးအနုနောင်ဧဝဒရာကြီးနေတယ်တဲ့နောက်ပြီးတော့အဲ့ဒီအနုကလည်းအနန္တရနဲ့ဟောလို့မပြောဘူးလားပြောပါရဲ့ဗျာနှစ်ဝတ်ကြတယ်နော်ဒါပဲဒါဆိုပြီးမနေဘူးလားအဲ့လိုဆိုတော့အနုဒရာနောဧဝဒရာကြည်တိဖြစ်ကို၎င်းအနုဒရာဤအနန္တအနတ်၌ဖြစ်တိဖြစ်ကို၎င်းရှင်းမလားဟောတယ်အတူတူပဲနော်အနုဒရာဤအနန္တအနတ်ကိုဟောတိဖြစ်ကို၎င်းဟောတွေ့လားဟေးဖြစ်ဖြစ်ဟောတူတယ်အနန္တအနတ်၌ဖြစ်တိဖြစ်၎င်းအနန္တအနတ်ကိုဟောတိဖြစ်ကို၎င်းပြခြင်းကဗာမိတ်အနုဒေဝဝါပဓာတိတိတိုင်အောင်မိတ်နဝကြကြည်နော်ကြိုက်ပါလားဟေးဥမေပေါ်မောင်းမင်းနဲ့နော်ဒီနဝကြနဲ့ဘာပြအနုနောဧဝဒရာကြည်တိအဖြစ်အနုဤအနန္တရအနဟောတိအဖြစ်ကိုပြလို့၍အနုဒီဝါဝါပ
တတိတိုင်းအောင်မဲကြိုက်ပလားဟေ့မှန်ကြိုက်ပလားမှန်ခုနအဘော်တိုင်းခေါ်လိုက်တာလေခေါ်လာဘူးလားခေါ်ပါအနုနာဧဝဒရာခြေတိဖြစ်ကိုဒါမဲမဲကြတိုင်းဧဝဒရာဖြစ်ကို၎င်းနောကစိတ်တွေဝကြနေအနန္တရနဲ့ဟောလို့နှဝကြပေါ့မခေါ်လာဘူးလားအဲ့ဒါအဲ့ဒီဖြစ်ကြည့်ပြီးတော့ဟောလာဟေ့အေးလုတ်တော့ပါလေအဲ့တော့ရှိမူလားဝကြကခဲ့ကြည်အနုဒရာမိတိဝကြကဘာပြတော့အနုကမနအနုဒရာဟာဝိဇ္ဇာအန္တောကရအနုကမနအနဲ့မှာဟောတယ်လို့ဖို့မပြဘူးလားပြပါလေဒါပုဗ္ဗံပုဗ္ဗံမပြီးမတော်ဘူးလားဒါပဲဤတော့အနုဒရာမိတိဇာတော့ဝကြဖြင့်ဟုတ်လားဟေ့အနုဒရာမိ၌အနုဒရာဤဝိဇ္ဇာအန္တောကရအနုကတအနဲ့၌အနုကတအနက်ကိုဟောသည့်ဖြစ်ကိုဖွင့်ပြတော်မူပြီ၍အနုကတအနက်ကိုဟောသည့်ဖြစ်ကိုဖွင့်ပြတော်မူပြီ၍ဒါလေးပဲမို့လားဗျာဟောဗျာခုနအာဘော်တိုင်းပဲလေအေးအေးအေးဘောအနုကံတော်အနုကံတော်သရာမိပြန်အနုဤအနုကမဏ္ဍာဝိဇ္ဇံတော်ကရလို့မလို့လိုက်ဘူးလားဟုတ်ပါပါအဲ့ဒါကြည့်ပြီးတော့အနုတရီထားလိုက်ပုဗ္ဗနုတန်နေနဲ့ဤသို့အနုဒရာမိတိပါအနုကံတော်အနုကံတော်သရာမိဟုသောဝါကြဖြင့်အနုဒရာမိနာအနုဒရာဤဝိဇ္ဇာအန္တောကရအနုကမနအနက်ကိုဟောသည့်ဖြစ်ကိုဖွင့်ပြတော်မူပြီးရွယ်ဟောမကောင်းမလိုက်ဘူးလားဟေ့မကောင်းဘူးလားဟာမကောင်းကောင်းဒါပဲကြည့်တာနော်အနုဒရာဤဝိဇ္ဇာအန္တောကရအနုကမနအနက်ကိုဟောသည့်ဖြစ်ကိုဖွင့်ပြတော်မူပြီးရွယ်ရှင်းမလားဟေ့မှန်ပါအဲ့ဒါဘုဘာလူတန်နေခေါ်တယ်ယခုက၌အနုနောင်ဧဝဒရာခြေတိအဖြစ်ကို၎င်းယခုက၌အနုနောင်ဧဝဒရာခြေတိအဖြစ်ကို၎င်းအနုနောင်ဧဝဒရာခြေတိအဖြစ်ကို၎င်းအနုဒရာဤအနန္တရအနက်ကိုဟောသည့်အဖြစ်ကို၎င်းအနုဒရာဤအနန္တရအနက်၌အနုဒရာဤအနန္တရအနက်ကိုဟောသည့်အဖြစ်ကို၎င်းပြတော်မူခြင်းကလိုရှိတော်မူသောဖွင့်ပြတော်မူခြင်းကလိုရှိတော်မူသောအတ္တကရာဆရာသည့်အနုဒေဝဝါပဒတ္တိတိုင်အောင်မိတ်ကြိုက်ကြလားဟိမဒါပဲကဲဗျာအာဘုံမရရပါမလားကဲအဘောရမှာရမှာဘောအဘောမရောင်းနဲ့လုတ်လို့ရပါမလားကဲအဘောလုတ်ပြီးပြီဥစဉ်တို့တွေ့လာခုနာအဲ့တိုင်းကြည့်ရမှာဘို့နော်အနုဒရာရဲ့အနန္တအနက်ကိုဟောသည့်အဖြစ်ကို၎င်းဖွင့်ပြတော်မူခြင်းကအလိုရှိတော်မူသောအတ္တကရာဆရာသည်အနုဒေဝဝါပဗေတိတော်ဟိဓာတ်တိတန်အောင်နှစ်ဝက်ကြကိုမဲရပါလားကဲပြေးလုံတန်းလုံတန်းအေးရှင်အီတို့ဤတို့ဥစဉ်ဤတော်အနုဒရာမီဝိဇ္ဇာအန္တောကရအနုကမနနတ်ကိုဟောသည်ဟောသည်ဖြစ်ကိုဟုတ်လားဟာပဲဗျမကလာဟိနုတရီရလားဒီဒါနုတရီဆိုတာဝက်ကြကြည့်ရတယ်နုဝက်ကြကြည့်အောင်ဝက်ကြနုခုနဝါဒရာအနယ်လက်အကြောင်းလဲနုဟုတ်ကလားဟိအနယ်လက်အကြောင်းလဲဆိုဘာဝက်ကြဆုံးပြကြမယ်ဘက်ခံတရာဘောဟုတ်လားဟိနုအနုဒရာဤအနုကမနအနက်မှတပါဘာလဲမှာတော့ဟိဘာပြမှာတော့ဘာဖွင့်မှာတော့အနန္တအနက်အနုဒရာဤအနုကမနအနက်မှတပါအနန္တအနက်ကိုမြို့နံလို့အောင်ပါလေအနုဒရာဤအနုကမနအနက်အဖွင့်အဖို့မှတပါနော်အနုကမနအနက်အဖွင့်အဖို့မှတပါအ
အနန္တရအနတ်ဖွင့်အဖို့တော်ကိုပြသောကြောင့်ဒါလည်းဘကန္တရာဝကြပြောတာပြီနော်အနုတရာဤအနုကမနအနတ်အဖွင့်အဖို့မှာတော့အနန္တရအနတ်အဖွင့်အဖို့တော်ကိုပြသောကြောင့်ဘာဝကြဘကန္တရာဝကြပြောတာကလည်းရင်ဝတော်ရှိရအနုဒရာမိတိဝကြသည်ဘခဝကြဖြစ်ပါသည်ရှင်းရမလားဟေ့ပြောတတ်ကြလားဘလို့လို့လို့ဆိုအနုဒရာယေအနုကမနာအနံနာမေရှိတာနုဒီဝါသာသောဝကြသည်ပေါ့နမေကြီးရေဝါဝါသာသောဝကြသည်အနုဒရာယေအနုကမနာမလာဟေခုနကဝါဒရအနဲ့လဲအကြောင်းလဲဟုတ်လားမှန်ပါเนาะဒီအမြင်သမုတ်စည်းနဲ့ကိုလဲပြရတယ်လို့ပြောလိုက်ဘူးလားပြောလိုက်ဒီသမုတ်စည်းနဲ့ကိုလဲပြရတယ်နော်အဲ့လို့ဆိုရင်ဝါဒရကအနုတရာအနုကမနအနဲ့ကိုသာဟောသည်မဟုတ်သေးဟုတ်လားဟေအနန္တရအနဲ့ကိုလဲဟောတယ်လို့သမုတ်စည်းမဟုတ်လားဗျာရှင်းမလားဟေအဲ့ဒါဘူးပဲနော်နောက်သမုတ်စရာအဖြစ်ပြဧဝအတင်သွင်းဟုတ်လားဟေ့နောက်သမုတ်စရာအဖြစ်ပြဧဝအတင်သွင်းတဲ့ဧဝနဲ့သောရဏလို့ပြောတာဟုတ်လားဟုတ်ကလားဟေ့နောက်သမုတ်စရာအဖြစ်ပြဧဝအတင်သွင်းတဲ့ဧဝလေးနဲ့လောရတယ်ပြောတာဟုတ်လားဟေ့အဲ့ဒါလို့ဧဝထဧဝအနကလေးနဲ့နော်အာဘောထားရင်ဘာဝကြခွင့်ဝကြရမှာဝကြခွဲမယ်ကြလားဟေ့ဟုတ်ကလားဟေ့အဲ့တော့ဝါဒရငါအနုဒရာဟာတဲ့အနုကမနအနက်ကိုသာဟောနိုင်ပါသလားပြီလားဟေ့အဘယ်နဲ့ကိုဟောနိုင်ပါသေးသနည်းလို့သောရဏဆရာရှိမနေဘူးလားရှိနေပါတယ်အဲ့ဒါလို့သောရဏဘုရားအဲ့ဒီသောရဏကိုပယ်လို့ရဆက်လက်အားထုတ်လာတဲ့ဝကြဖြစ်လို့ဗာဝကြပြောတယ်ဝကြရမှာဝကြနော်ပြောတတ်ကလားဟေ့ဘယ်နဲ့ဝကြတော့နဝကြတက္ကန္တရာဝကြဝကြဓမ္မဝကြပြောရကြလားဟိအနုတရာတိအနုကမနအနက်ကိုသာဟောနိုင်ပါသလားဟုသောရဏဘယ်ရှိ၍ထိုသောရဏကိုပယ်လို၍ဆက်လက်အားထုတ်ကြောင်းဝကြဖြစ်သောကြောင့်ဝကြရံဘဝကြဖြစ်ပါသည်ယင်ကိုထောက်၍အနုတရာမိတိစာသောဝကြတိအရတ္တဝကြဖြစ်ပါသည်မကလားအနုတရာတိအနုကမနအနက်ကိုသာဟောနိုင်ပါသလားဟုတ်လားဟေ့ဟုသောရဏဝရှိ၏ထိုသောရဏကိုပယ်လို၍ဆက်လက်အာထုကြောင့်ဝကြဖြစ်သောကြောင့်ဝကြရံဘဝကြဖြစ်ပါသည်ယင်းကိုထောက်၍အနုဒရာမိတိစာသောဝကြသည်အာရတ္တဝကြဖြစ်ပါသည်ဆိုဗဒကရေးတော်ဆိုသောအနုမိတိဘောဝကြသည်သောရဏဘွယ်ရှိသူသောရဏပယ်လို့ဆက်လက်ဝကြဖြစ်သောကြောင့်ဝကြဖြစ်ပါသည်ယင်းကိုတော်ရအနုဒရာမိတိသာသောဝကြသည်အာရဏဝကြဖြစ်ပါသည်ဩရှင်းမလားဗျာဟာပါပဲနော်အဲ့ဒါပြီးပါရင်နော်အဲ့လိုပဲလုပ်ကြရတဲ့ဇာတ်စာကတော့နော်တက်လည်းအတိုင်းတက်အောင်ကြီးဟာလားနော်ဦးဇင်းတို့ခုနလုပ်ခဲ့သမဏတိကပုဒ်ဆိုတက်နိုင်မှာမလားသမဏတိကတက်ပုဒ်ဆာဟုတ်ကလားရေကဲလို့တက်တက်လို့လို့ပုဗ္ဗာလူသာသမဏထားလိုက်ဆိုရှင်အတ္တကရာဆရာအရှင်သာကရာဆရာဆရာဒီအနောက်တရာမီပြန်ဆိုဆရာသာဇရာဆရာဆရာကြီးအနောက်
ရေးဒါပါပဲနော်ခုနလိုပဲလိုရမှာဗောဒီလိုကနော်နောက်သမုတ်ဆရာအဖြေပြဧဝအတင်သွင်းတယ်ကြားလာရေးဒါကြောင့်နုဒရာမိနအနုဒရာတိအနုကမနအနက်ကိုသာဟောနိုင်ပါသလိုဒါပဲလေဟုတ်ကလားရေးအနုကနာအနက်ကိုသာဟောနိုင်ပါသလိုဒါပါပဲဘယ်နဲ့ကိုလီဟောနိုင်ပါသေးတည်းဟောမဟုတ်လားကဲဘယ်နဲ့ကိုလီဟောနိုင်ပါသေးတည်းဒီလိုက်ဤတို့မေးပွဲရှိ၍ဗာမေအနုဒေဝဝါဒရာမိစာတော်ဝကြကိုမေနဝကြလို့မျိုးအောင်မှာနော်စိတ်တွေရောမကရာတတဲ့စမ်းလို့တဲ့ရှင်ရာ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 ဒီအနောကရာမိတိသာတော်ဗัญญာပြီအနောကရာမိနာရဏုဒရာဒီဝိသာအဘောကရာဒုက္ကမနာနာဘောဝတိအနေဘောပွင့်ရတော်မူ၏အနောကရာပြန်အဓိပ္ပာယ်ကသမေရေနာအနုဒရာမိနာယအနုဒရာမိအနုကမနာနေသောတာဟောနိုင်မူသောအနန္တနာကိုဒီဟောနိုင်ပါသေးဟုလို့အနုကမနာနတ်ကိုသာဟောနိုင်မူဟောနိုင်မူဘုဘာလို့ကောင်းအနန္တနတ်ကိုဒီဟောနိုင်ပါသေးဟုလို့ဟောရှင်းမလားရေဟောနိုင်တယ်ဒါတော့ဒါရှင်းတယ်နော်အဲ့လိုပြောတာကဒေါသတင်ရင်လည်းတင်ပေါ်ကြလာယူနော်ဒေါသတင်ရင်တင်လိုက်ပေါ်နော်အကယ်၍ပေါ်လာနော်အကယ်ဒေါသတင်တင်လိုက်လို့တင်ရတယ်အကယ်၍အနုကမနာနတ်မတပအကယ်၍အနုကမနာနမရပါနော်အကယ်၍အနုကမနာနမတပါဟောနိုင်တော့အဲ့ရှိပါလေမပြဆိုခဲ့တော့ဆရာအပြာပိတာနော်အပြာပိတာအပရိပုဏ္ဏဒေါသရောက်ရဤလို့ဒီလိုဒေါသတင်ရတယ်ကြလားဒေါသတင်ပေါ်တယ်ဒါကမင်္ဂလာရေအဲ့ဒါဒေါသတင်ပုံလေးပေါ့နော်အကယ်၍ပါတော့အနုကမနာအနမတပါဟောနိုင်တော့အနှက်ရှိပါလေမပြစုခဲ့တော့ဆရာအပြာပိတာဒေါသရောင်းရာဤလို့ပြောပါရလာရေလို့ပြောပါလုံးနိုင်မှာမလားကြီးဒေါသတင်ကဲလို့ပြန်လို့တန်ကဲလို့ဒေါသတင်အောင်ဒေါသရေနာတရာဆရာဆရာဒီအနောဒရာမိတိသာသောသူအဘယ်နဲ့ကိုလီအဘယ်နဲ့ကိုလီဟောနိုင်ပါသေးသနီကဲ၍
ောဏဝေပိုင်းနော်အဲ့လိုလိုပါအဓိပ္ပာယ်ကဘောပြအကြလားအဓိပ္ပာယ်ကအနုဒေဝသရာမိဝကြဖြင့်အနုဒရာဒရာဤအနန္တရအနမတပါဟုတ်ပါလေအနုကမနာအနမတပါနော်ဗတ်ဒရာအဓိပ္ပာယ်ပြန်မနော်အေးအနုဒရာဤဘာနဲ့မှာဘာနဲ့တို့အနုကမနာအနမတပါအနန္တရအနက်ကိုဟောလာနော်ဟောဒီအဖြစ်ကိုငါပြဆိုဒီဖြစ်ပြီးတော့လို့ပြန်နော်လူဒီဝဝသရာမိသာသောဝကြဖြင့်အနုဒရာမိနာအနုဒရာကြီးပါလေအနုကမနာအနမတပါနော်ဖြစ်တဲ့တော့ဘာနဲ့တော့ဟိအနန္တရအနက်ကိုလီငါပြဆိုသည်ဖြစ်ပြီးတော့ရှင်းမလားဟိထို့တို့ဖြစ်တော့ကြောင့်တင်သောရကဆရာတင်သောအပြာပိတာဒောသာအပရိဘုံနာဒောသာငါ၌မရောက်ကင်းစင်လွန်ပြောက်ပါဟုလို့ဘာနိုင်မလဲငြိဟုလို့မကလားဘာလဲတော့ဟေ့အနုဒီဝဝါသာသောဝကြဖြင့်အနုဒရာဤအနုကမနာနမတပါဖြစ်တင်တော့ပါတော့ဟေ့ဖြစ်တင်တော့အနန္တအနက်ကိုလီငါပြဆိုပြီးငါပြဆိုသည်ဖြစ်ပြီတော့ထို့သို့ဖြစ်သောကြောင့်သင်္သောရကဆရာတင်တော့အပြာပိဒဒောသအပိပုဏဒောသငါ၌မရောက်ကိစ္စံလွန်ပြောက်ပါယူလို့ခါနိုင်မလေးရေးဤဟုလို့ပြန်တတ်ကြတယ်ဗျာဖြည့်ပြန်တာအတိုင်းပဲလားဘုရင်ဝါဝါသရာကိသာသောဝါကြောင့်အနုဒရာယီအနုကမနာတနာတနာဒီတိသောအနန္တရာနံဘောလီမာမြသောဝိပိပိသောဒေသောတကထို့ကြောင့်ဘုရင်ဝါဝါသရာကိသာထို့မကြည့်ပြီတော့ဖြည့်ပြီတော့မာမြအာပြဆိုသည်ဖြစ်ပြီးတော့အာပြဆိုသည်ဖြစ်ပြီးတော့တို့ပြေတော့ရသောသောဖြစ်တော့ကြပြေသောရကဆရာတင်တော့အာပြပြေကပါပရိဘုံနာဒေါသခါနိုင်ခေယကိစ္စေဝိသောပါဤဟူသောခါနိုင်မလဲခေယဟူသောနားမလားဟိမက္ကလာဟိတို့လောရတာပါပဲနော်ကဲလို့ပြန်ပြီးတော့ပြန်တည်တန်းတယ်ဆိုအရှင်အတ္တကရာဆရာအေရကရာဆရာကဲ့ရဲ့အနော
ဲ့လိုပဲတက်ရမှာနော်နှောကြလို့မျိုးရမှာနော်အဲ့ဒါမှန်တာနှောကြလို့လို့မရဘူးနော်အေးအဲ့လိုပဲကြိုးစားကြအဲ့တော့အနုဒေဝဝါဒရာမိဝဲကြနော်စိတ်ဒီဒီပေါ့အဲ့ဒီနှဝဲကြဘာဝဲကြတယ်တော့ဟေ့ဘဂန္ဓာဝဲကြတဏီဝဲကြရမဝဲကြမကဲတော့နော်အေးအနုကမနအနက်အဖို့ဖို့မှာတပါအနန္တအနက်အဖို့ရောပြလို့ပက္ခန္တရာလို့ပြောနော်တဏီအပြင်အဲ့ဒီအနုတရာအနုကမနအနက်ကိုသာဟောနိုင်ပါသလားလောလာဟိသောရဏစရာဝန်းနေမှုလားဝန်းမှုလားဟိဝန်းပါလားအဲ့ဒါလို့သောရဏဘာရှိဘူးအဲ့ဒီသောရဏကိုပယ်လို့ရဆက်လက်အားထုတ်လာတဲ့ဝဲကြပြည့်လို့ဘာဝဲကြတော့ဟိဝဲကြရမဝဲကြနှောကြလို့ပြောတော့နော်ဒီမကက်ဘူးလားဒါလေးတရားခက်တယ်ကြလားကဲကဲနက်ပြန်မလို့အောင်ကြလားကျူတာတာနော်ကဲလို့တော်ပြီဆိုရံပတ်တယ်အာနန္ဒာမုဒ္ဒရာတ္တ